Yankee Doodle type feminism. The young the feminism never that video announcing any NGO. Then any be the young about through material. The show though, the announcing scholars were bookery, the manning a meal to me, Kilshamun a pata bio. Tamo and Nezo not a meal to me in a pata de Kilshamu in a pata bio, Chansari Pujara. The case I'm a bow. Pyoma solution, the announcing the colonial Sane, the academy one. Post-colonial, drogodro, piore, di colonial, di post-colonial, colonial, piansan, wara piani, di nautai NGO, di ye, timu, ridare, ma shimene, di kesa, palazzo, ayan, indigenous pielone, ayan, di colonial, sanone, piome solution, and nautai, mamma, mutu, kuam, babene, tolare, lo shamu, to kuwe. ตัวမြန်မာနိုင်ငံရဲ့ဗုဒ္ဓဘာသာသာသနာတမိုင်းမှာဒီနေ့အထိပကာတနီယပြုခံရတဲ့ရဟန်းဆိုတာနှစ်ပါးပဲရှိတယ်။ဒါဗုဒ္ဓဘာသာတမိုင်းမှာဆိုရင်ဒါမြန်မာနိုင်ငံရှူတောင်းအကျင်း၃ပါးပဲရှိအောင်မထင်နဲ့။ပထမဆုံးတစ်ပါးကတော့ရှင်ဒီဝရက်ပကာတနီယကံပြုတယ်ဆိုတာပြောမှာဆိုရင်တော့ဦးစောက်ဖတ်မလို့မဟုတ်အွန်လိုက်တာပေါ့။ရဟန်းပြောရင်အဲ့လိုပြောပါပေါ့။လောမကေယုမဆိုင်စုံမကတင်ငယ
တော့နှစ်ပတ်အခံရတယ်။ရှင်ယုကထတော့သူရဲ့လူတွေလူဖြစ်စာအုပ်နဲ့ပတ်သက်ပြီးတော့ပကတိယကံပြုခံရတယ်။ရှင်အတိစဝန္တာကတော့ဘိက္ခုနီသာသနာပြန်လဲတီထောင်ရေးဆိုတဲ့ movement ဒီ movement ကြောင့်သူကပကတိယကံပြုခံရတယ်။နောက်ဆုံးလူထွက်ပြီးတော့တန်တန်းပြစားရတဲ့အနေထားကြီးရောက်သွားတယ်ပေါ့။မိမတွေပါယူသွားတယ်လို့တော့ကြားတယ်ဒါကတော့ light လေးလာချင်းပို့တိမယ်ထင်တယ်ပြောရမယ်ဆိုရင်တော့ဒီ context ကိုပြန်ပြောရမယ်ဆိုရင်တော့ဒီရှင်အတိစဝန္တာရဲ့အဓိကထောက်ပြတဲ့အချက်တွေကအသေးစိတ်လေ့လာရင်ဆရာတော်ရှင်အတိစဝန္တာရဲ့ဘိက္ခုနီသာသနောပတိသကျမ်းဆိုတဲ့စာအုပ်ကိုလက်ရှာပြီးလေ့လာနိုင်တယ်ကျွန်တော်ဒီမှာ link လေးတွေပေးထားတယ် description မှာလည်းအဲ့ link တွေအကုန်ရေးပေးထားမယ်ချိန်ကာလအပြည့်1935ဝန်းကျင်လောက်ဖြစ်မယ်ထင်တယ်နောက်ထပ်စာအုပ်တစ်အုပ်ကဘိက္ခုနီရေတော်ပုံဆိုတဲ့စာအုပ်အဲ့ဒါလည်းအဲ့ဝန်းကျင်မှာပဲရှိတယ်ဒီဟာရင်းနဲ့ပတ်သက်ပြီးတော့ရှင်အဓိစဝန္တာဘယ်လိုပြောလဲဆိုတော့ဒါဘိက္ခုနီသာသနာကရှင်တော်ဗုဒ္ဓလက်ထက်ကရှိလက်ထက်ထဲမှာတည်းကရှိခဲ့တယ်။နောက်ပိုင်းမှာအကြောင်းအမျိုးမျိုးကြောင့်ကွယ်ပြောက်သွားတယ်။ကမ္ဘာမှာလည်းပြန်လည်ဖော်ထုတ်နေတဲ့ဟာတွေရှိနေပြီ။ဒိလီလင်္ကာတို့အိန္ဒိယတို့မှာပြန်ဖော်ထုတ်နေတာမျိုးတွေရှိတယ်။အဲ့တော့မြန်မာပြည်မှာလည်းလုံးလုံးရနိုင်တယ်။မဟာယာနတွေမှာဆိုရင်ဘိက္ခုနီသာသနာမကွယ်ပြောက်သေးဘူး။ရှိနေသေးတယ်။ဒီမူရှင်ထုံးပြီးတော့ဒီတီလာရှင်ဆိုတဲ့ဘုန်းကြီးတစ်ဆင့်နှိမ့်နေမြုပ်မီဒီယိုတစ်ဆင့်နှိမ့်ချပြီးတော့ကျွန်တတာထားတဲ့တိလရှင်ဆိုတဲ့အဆင့်ကနေပိုကဲတဲ့ဒန်းတူခွင့်ရေးဖြစ်တဲ့ဘိက္ခုနီသာသနာကိုပြန်လည်တီထောင်ရမယ်ဆိုတဲ့မူရှင်အထက်ဆောက်ဝင်သားသူရဲ့ဒီဘိက္ခုနီသာသနာပရိသတ်ချမ်းနဲ့ဘိက္ခုနီရေတော်ဝင်ချမ်းအခုလုံးမှသူပြောတယ်။တခြားသောသူရဲ့ reference တွေကတော့အများကြီးရှိတာပေါ့။ဘုရားစာပေနဲ့ပတ်သက်ပြီးအိတ်ခဲအိတ်ခါမှရှိတဲ့ဘုန်းကြီးတွေတခါမှမမြင်ဘူးတဲ့တုတ်တန်တွေ။ဒါမျိုးတွေကသူပိုကားပြီးတော့ပြောတယ်အဲ့ခေတ်ကာလတော့ဒီနေ့ခေတ်လိုမျိုးလူတိုင်းကပိဋကတ်ဖတ်ဖူးတာမဟုတ်ဘူးလူတိုင်းကလည်းဒီပိဋကတ်ကြီးမဆောင်ဘူးအဲ့တော့တချို့ဘုန်းကြီးတွေကတစ်ပုံဆောင်တယ်တချို့ဘုန်းကြီးတွေကနှစ်ပုံဆောင်တယ်သုံးပုံဆောင်တယ်တချို့တွေကဟိုသူတို့သင်ပြီးသလောက်ပဲတည်တယ်ပေါ့ဗျာဒီခေတ်လိုလည်းဘက်ချလာဘွဲ့ဒီမှာဆာဘွဲ့မရှိဘူး maybe အဲ့ခေတ်ကရှိရင်ပထမကြီးပထမငယ်ပထမလက်ပထမစရိယာစသဖြင့်ဒီလိုမျိုးဟာတွေလို့ရှိရင်ရှိမှာပေါ့ဝိနည်းကသာလို့ပါလို့ဒါမျိုးရလို့ရှိရင်ရှိပါပေါ့လေအဲ့တော့အကြောင်းအဖြစ်သူ့ကိုပြန်ပြီးတော့မြန်မာနိုင်ငံမှာရှိတဲ့ဘုံကြီးတို့အကုန်လုံးကပကတိယကံပြုတယ်သူ့ဘက်မှာအဲ့ကာလမှာရက်တီခဲ့တဲ့ဘုံကြီးကလက်ဆုပ်ထားပဲရှိတယ်ဝင်းချောင်းဆရာတော်ဆရာတော်ရှင်ဥက္ကဋ္ဌတို့ဒီလိုမျိုးတိုးတက်တဲ့အမြင်ရှိတဲ့ပုဂ္ဂိုလ်တွေဒီပုဂ္ဂိုလ်တွေကပဲသူ့ဘက်မှာကြားကန့်ခံပေးခဲ့တာခြားပုဂ္ဂိုလ်တွေလုံးဝမရှိခဲ့ဘူးရှင်ဥပထာကပုဂ္ဂိုလ်ဆိုရင်လည်းဒါနောက်တိုင်းတော့မဟုတ်ဘူးလို့ပြောရတာထက်ဆိုင်လို့ရှိရင်တဘောတရားကြီးရတော့သူ့မှာပူအားကောင်းမြန်မာနိုင်ငံကိုဘရောဒါဝါဒလို့ခေါ်တဲ့ဒါအင်းဒီနောက်တိုင်းကွန်မြူနတီဝါဒီတယောက်ရဲ့ဝါဒကိုအိန္ဒိယပြည်ကနေအိန္ဒိယကွန်မြူနတီပါတီနဲ့တဆင့်ချိတ်ဆက်ပြီးတော့ပြန်ယူလာတဲ့
ဆရာတော့လို့ပြောလို့ရတယ်အသိအဖိမြင်လို့လို့ပုံကိုယ်လေးဟိုကျောင်းအောက်ဆန်းလို့လို့ပုံကိုယ်လေးအကုန်လုံးစီးပွားရတဲ့ဆရာတော့ပြောမယ်ဆိုကွန်မြူနတီဖုံးကြီးတတားလို့တော့ပြောလို့ရမယ်ထင်တယ်ဒါအရှင်အတိစားဝန်သားမှလည်းဒီလိုသဘောတရားကြီးရပိုင်ဆိုင်မှုရှိတယ်သူတို့နှစ်ဦးလုံးရဲ့စာအုပ်တွေမှာကပ္ပဖြစ်တနာတို့ဒါရှင်ကထားရဲ့စာအုပ်မှာဆိုကပ္ပဖြစ်တနာတို့ကပ္ပအဖိဓမ္မာကျန်တို့အ
ဒီဘယ်ယူဆရဲ့ဂျွန်နေနဲ့လက်ခံတာမဟုတ်ဘဲနဲ့တကယ်ကာမရှိတဲ့ကျန်းကျင်းတွေကိုအိတ်ခေတ်အိတ်ခါမှာတွေကဖတ်ခဲ့တဲ့ပုံကိုဒီလိုပြောလို့ရတယ်ပြောမှာဆို organic understanding တို့မှာရှိတယ်ဒါပေမဲ့ class reductionist မဖြစ်ခဲ့ဘူးတကယ်တိုးတက်တဲ့အမြင်တို့ဆွဲကင်ထားနိုင်ခဲ့တယ်အဲ့ဒီပြဿနာထားပါတော့မျိုးသားတွေစားလို့ maybe မျိုးသမီးရေးရပေမဲ့မျိုးသားဘုန်းကြီးတွေစားလို့မျိုးသမီးရေးရပေမဲ့မျိုးသားဘုန်းကြီးတွေစားလို့ဘိက္ခုနီသာသနာပေမဲ့ဘိက္ခုနီရဆားလို့အန်ချူရဲမကူကားတာမေဘီဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့2009ခုနှစ်အကျော်ကာလမှာဖြစ်ခဲ့တဲ့ကိစ္စတစ်ခုရှိတယ်မက်သစ်ဆဝဒီဆိုတဲ့ဒီလရှင်တတိလင်္ကာမှာကျောင်းသွားတက်တယ်တတိလင်္ကာမှာဘိက္ခုနီဝတ်တာကိုမြင်တယ်အားကြတယ်ဒီကိုယ်တိုင်လည်းတတိလ
Now, by my opinion, Magong and Dreja Mane on Pianare, Payu Puzu, Eche Ma, Mahana, Dine Kayare, Mahana, two, Bekuni, Malo Bene, Tilashin, Pian Wipu, Yamane and Tia Wadama, Bekuni, Mashi, Jam Pure, to Lamakamu, Tia Sosurai Mashiu, Mahanae, a main neve, Yasu Moon, and Tang Nadne, and Saint Tama Jari, Nangay, Chenari, and Tulu Jari, Nangay, Chenari, Kanzagi, and Yanga, a go to Kanzagi. နောက်ဆုံးအမေရိကန်လူနိုင်ငံမျိုးသူပြန်သွားတယ်။တောင်းအားထွက်တဲ့အခါဒီနေရာမှာလည်းတချို့ရူမာစီရှိတယ်။မဟာနာကဟိုဝင်းနေစရာလုံနေတော့မှဒီအမျိုးသားရဟန်းတွေရှိတဲ့အချိန်မှာသူရဲ့ဘေးကုဏီအဝတ်ကိုဆွဲချွတ်တာမျိုးပါမျိုးရှိတယ်ဆိုတော့ရူမာစီရှိတယ်။မှန်ကျင်လည်းမှန်မှာမှားကျင်လည်းမှားပဲကျွန်တော်မသိဘူး။အဲ့လိုရှိကြရင်တော့အဲ့ကာလမှာရှိနေတဲ့ဘုန်းကြီးတွေလည်းအနေခံပဲသူလည်းအရှက်ရမယ်
လဲဖို့ထုံးဖို့လုပ်ခဲ့တဲ့လူတွေအားလုံးဟာပကာတနီယကံပြုခံရတယ်ထောင်ကျတယ်တလောကဆိုရင်မကြသေးခင်ကာလလွန်ခဲ့တဲ့3-4လပဲရှိအောင်မဲ့တော့ပညာနဒီဆိုတဲ့ဒီလရှင်သူကသူ TV Pantra လို့ခေါ်တယ်တပိတ်နဲ့ဆုံးခံထွက်တယ်ဘာဒီနေရာမှာတချို့တွေကတပိတ်နဲ့ဆုံးခံတယ်ဆိုတာဖုံးကြီးတွေအလုပ်လို့ပြောတယ်တကယ်တမ်းဒီပထမပါဠိဒေသနီယတိခါပုဂ္ဂိုလ်လေ့လာလို့ရှိရင်တပိတ်နဲ့ဆုံးခံထွက်တာဒါဘိက္ခုနီတွေမှာရှိတဲ့လုပ်ရတစ်ခုဖြစ်တယ်အကြောင်းအဖြစ်သူ့ကိုဒီဘိက္ခုနီသာသနာကိုပြန်လည်လုပ်တယ်ဆိုတဲ့ပုံစံနဲ့လူဝဲလဲတယ်နည်းနည်းတမ်းပေးတယ်ဒီအရင်ပတ်သက်လို့သာသနာ့ဝင်ကြီးဌာနအင်ဂျင်ဝင်ကြီးဌာနရဲ့ထုတ်ပြန်ချက်ကိုလည်းကျွန်တော်တို့ကကိုးကားထားပြီးတယ်။ဟောလို့လို့ရတယ်။ဒီကျမ်းရင်းတွေအကုန်လုံးကိုလည်းမလေ့လာချင်ဘူး။အတူရုံဝဲဖတ်ချင်တယ်ဆိုရင်လည်းဒါဝိမုတ်တိဒုက္ခဆိုတဲ့ဥစဉ်တစ်ပါးရဲ့စောင်းပါအတူလေးတခု2010လောက်မှာရေးခဲ့တဲ့စောင်းပါလေးကိုကျွန်တော်ကိုးကားထားပြီးတယ်။အဲ့ဒါလေးကိုလည်းသွားပြီးဖတ်လို့ရတယ်။27ရာစုမှာဒါတိလရှင်ကေတုမာလာဆိုတဲ့တိလရှင်ကလည်းဒီလိုဟာမျိုးကိုသူလှုပ်ဖို့ကြိုးစားနေတယ်လို့ကျွန်တော်သိရတယ်။တခြားတော့တို့တပြောင်းလဲမှုတွေလည်းရှိကောင်းရှိနိုင်တယ်ပြောမှဆိုရင်တော့ထိုင်းမှာလည်းဝေဟုနီသာသနာရှိနေပြီတီးလင်္ကာမှာလည်းဝေဟုနီသာသနာရှိနေပြီမြန်မာနိုင်ငံရဲ့ Yankee to the Type Feminism ကဝေဟုနီသာသနာလှူရှာမှုကနေစတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့တေချာတော့ဒီလှူရှာမှုက NGO ပေးစာကန်းစာနဲ့အသက်မွေးဝမ်းကြောင်းပြုနေတဲ့ paid salary ရနေတဲ့ paid activist တွေရဲ့လွှမ်းဆောင်မှုနဲ့အတူထွက်လာမှာမဟုတ်နိုင်ဘူးဘာလို့လဲဆိုတော့အမိုင်းတောက်လျှောက်တို့အဲ့အကြောင်းကိုတီလည်းမသိခဲ့ဘူးတီမှလည်းမဟုတ်ဘူးဒီနေ့အထိဒီကိစ္စနဲ့ပတ်သက်တဲ့ YouTube video စာတမ်းစောင်းပါတခုမှမရှိဘူးသေးဘူးတာမန်ဘာသာရေးလေ့လာလိုက်စားတဲ့တိုးတက်တဲ့အမြင်ရှိတဲ့လူတွေရင်းတင်တာမျိုးရှိကောင်းရှိနိုင်ပေမဲ့ NGO နောက်ခံနဲ့လာတဲ့လာကစားတကြွလှူရှာသူတွေမှာတစ်ခါမှမမြင်ဘူးအဲ့ဒီအတွက်ကြောင့်ဒီဟာကိုကျွန်တော်ထောက်ပြခြင်းဖြစ်တယ်